고마워. 아이스라면 좋아. 你那个刚刚外面那个嘛，也叫你出来了嘛？哎，我把路人没有。嘿，每个礼拜所有人呢，谁叫到这谁，伢也看见，伢那个嘛，一张的，好的，哎，你们都不要来啊？不嘛，不要啊，好的。那咱们不得了。哎吧，哎吧，UTG啊，你不低级票都不来吗？嘿，你呢？好。ตอนนี้มาซื้อเงินเพียงแค่บาร์ดี้นี่จ้ะเดี๋ยวไม่เน่าจะอะไรหรอพี่กัวที่รู้มันนั่งกันนั่นให้ถอยเนี่ยพอให้เดี๋ยวพี่เสียมันนายเมียเพียงเนี่ยอันนั้นเขาเลยไว้กูเดี๋ยวเขาบอกเต็มไปเลยจ้ะอันนั้นเขาบอกเดี๋ยวพอให้หลังเขาพี่มาเดาอะไรเปียมาอันนั้นป้าตัวเอ๊ะอาจจะเน่าจะเนี่ยเมียพี่อะไรจ้ะดูเดี๋ยวกูยิ้มเนี่ยอันนั้นเราจะเมียเที่ยวอ่ะกูจะเงี้ยจิโน่ที่วิดีโอจีเนี่ยต้องเงี้ยจีเนี่ยมั
ကျမ်းမာရေးကိုစိတ်ဝင်စားတဲ့လူကျွန်တော်လိုပျော်ရွှင်နဲ့စားရတဲ့လူမျိုးရှိကြလားရှိရယ်စိတ်ဝင်စားတယ်ကိုယ့်ကိုလည်းကျွန်တော်တော်ရော့ထဲကတယောက်ယောက်နဲ့တွေ့ရဆိုလို့ရှိရင်ကိုယ်ပိုင်စိတ်ကူးလေးနဲ့ဖန်တီးရတဲ့10မိနစ်စာဗီဒီယိုလေးကိုပတ်မြမာ page ကိုပို့လိုက်တာနဲ့လုပ်ရပါဗျာဒီလောက်ကလွယ်ပါတယ်အေးစေးလေး Facebook တို့ရင်ဓာတ်ပုံလေးရရင်ရှောက်သွားရင်နဲ့ social media ပေါ်မှာလုပ်ရုံပဲနော်ဒီလောက်ကကျုံးတက်စရာမလိုဘူးလစာကလည်းတလောက်ငါးသိန်းရပြီဒီတော့တငယ်ချင်းတွေထဲမှာဂီရို3ယောက်ထဲကတယောက်ယောက်ရဲ့ဇာတ်လက္ခဏာနဲ့ကိုယ်နဲ့ကိုက်ညီရလို့ထင်ရင်အလုတ်ခန့်ကျင်သွားစေနိုင်လောက်တဲ့10မိနစ်စာဗီဒီယိုလေးကိုကိုယ်ပိုင်ဖန်တီးမှုနဲ့ရိုက်ပြီးတော့ Fat မြန်မာ Facebook ချက်ပေါက်ကနေတစင်းပို့ပေးလိုက်ပါပို့ပေးထားတဲ့ဗီဒီယိုတွေကမှဖန်တီးမှုအကောင်းဆုံးပြီးတော့သတ်မှတ်ထားတဲ့အချက်တွေနဲ့အကိုက်ညီဆုံးလူ3ယောက်ကိုပြန်လည်ရွေးချယ်သားမှာဖြစ်ပါတယ်ကဲကျွန်တော်တို့အားလုံးတငယ်ချင်းတို့ရဲ့ကိုယ်ပိုင်စိတ်ကူးညံတဲ့ပုံဖော်ဖန်တီးထားတဲ့အမိုက်စာအလန်းစာဗီဒီယိုတွေစောင့်မျှော်နေမယ်နော်